အားလုံးပဲမင်္ဂလာပါရှင်ကပ္ပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ဆရာမမဆနာရေးသားထားတဲ့အမေစီကဘတ်ဂျိုဆိုတဲ့ဝစ်ချစ်တော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်အမေစီကဘတ်ဂျိုမိငယ်တော်အိမ်တွင်ဘီ600ကားလေးတစ်စီးရှိခဲ့ပူသည်အဖေသည်အရာရှိငယ်တဦးဖြစ်တော်လဲညနေရုံးစင်ချိန်တွင်ထိုကားကလေးနှင့်တက္ကစီဆွဲလေးရှိသည်ကဲတားကြီးရဲ့စံဖိုးစီဖိုးစာအုပ်ဖိုးကျူရှင်ဖိုးကလေးတွေရှာကြအောင်ဆိုဟုကားစတီယာရိုက်ကိုပုတ်ကားခက်ရွှေရှင်လေးပြောလေးရှိသည်ကိုမိငယ်အမြဲတမ်းတတိယနေမည်ဖြစ်လေသည်အဖေဤလခကအမေဤမိဖို့ကြောင့်စေကိုပင်ရိုင်တိရိုင်တိုင်နှင့်ထမ်းနေရတော့မိငယ်တို့မောင်နှမလေးဦးဤပညာသင်စရိတ်ကိုအဖေကားလေးကအများဆုံးထမ်းရွက်သေးပို့ပေးခဲ့ရလေသည်ထို့ကြောင့်လည်းအဖေကသူ့ကားကိုကားဟုမခေါ်သားဟုခေါ်ခဲ့ခြင်းဖြစ်မည်ထင်သည်ကိုလန်းနှင့်ကိုငယ်တို့ကလည်းအဖေလေးကိုလိုက်ကကားကလေးကိုရေးစေးကြသည့်အခါတိုင်းလာဟေငါတို့အကိုကြီးကိုရေလေးမိုးလေးတန့်စင်ပေးကြအောင်ဆိုဟုပြောလေးရှိကြသည်ကိုပြန်တွေးမိလျင်ပြုံးပြောချင်စရာကောင်းလာသည်ငါသားသမီး၄ယောက်လုံးကိုအဖေကပညာအမွေအပြည့်ပေးခြင်းနဲ့ပညာသင်စစ်ဘယ်လောက်ကြီးကြီးအဖေရအောင်ရှာမယ်အဖေကမကြခနာပြောတတ်သည်အဖေ၏အရေးအောက်တွင်မိငယ်နှင့်အကိုသုံးဦးလုံးမကြောက်မကြအနေရခဲ့သည်မှာအကိုကြီးတက္ကသိုလ်တွင်တတိယနှစ်ရောက်သည့်အထိဖြစ်လေသည်မိငယ်73နှစ်ပြည့်ပြီးတလခန့်ရှိသောအခါအဖေဆေးရုံတရသည်မျက်လုံးတွင်ဝါကစီးတွေလည်းဝါလာသောကြောင့်ဖြစ်သည်အဖေအပင်မမခံနိုင်တော့ပဲတဖြည်းဖြည်းညှိုးလျကမောလာတတ်သည်အကိုကြီးကအဖေကိုစားတက္ကစီဆွဲကအဖေအတွက်ဆေးဖို့ရှာပေးခဲ့တော်လဲအသေးကင်စာဝေဒနာအတွက်လောင်းကနိုင်သည်မရှိခဲ့ချေဆရာဝန်ဖိုးကကြည်ဆေးဖို့ကလည်းကြည်၍နောက်ဆုံးတော့ကားကလေးကိုရောင်းပစ်ခဲ့ရသည်ကားရောင်းရငွေနှင့်အဖေကိုအစွမ်းကုန်ပြုစုခဲ့ကြတော်လဲမိငယ်တို့တိတ်ချင်းတရားကိုမသားစီနိုင်ခဲ့ကြပြီသူ့ယောဂါကိုသူတည်၍သူ့ကိုသူမရနိုင်တော့ဟုနားလည်လာတော့ခါအဖေကမိငယ်၏သဖြင့်လေးများကိုပုတ်တက်ရင်းမချို့ပြုံပြုံသည်သူ့ကိုမျက်နှာငယ်လေးများနှင့်ကြည့်နေသောသားသုံးဦးကိုချင်းရင်မင်းတို့ယောက်ျားမဟုတ်ဘူးလားဒီမျက်နှာထားကိုပြင်လိုက်စမ်းအဖေမရှိရင်အမေစကားကိုနားထောင်အမေကိုကူကြဟုခတ်တင်တင်ပြောသည်အမေကသားသုံးဦးနှင့်ရှင်လျက်ရက်ရင်အဖေကိုတက်တဲလေးပြုံပြသည်ထို့နောက်ဘဲသူအတွက်မှဘာအတွက်မှနောက်ဆက်မတင်းပါနဲ့အကိုအားလုံးအတွက်ကျမရှိပါတယ်ဟုတိုးသိမ့်ညင်သာတော်လဲပြက်သားသောအတန်နဲ့ပြောခဲ့လေသည်တခါတရံမီးဖို့ချောင်းတွင်ကြိတ်ပြီးမျက်ရည်တုံးနေတတ်တော်လဲအမေသည်အဖေရှိတွင်တခါမှမျက်ရည်မကျခဲ့ပေအေးရလဲလဲနေသည့်အဖေကိုတရားအမှတ်နှင့်နေနိုင်အောင်တတိပေးတတ်မှတ်ပေးသည်မှအပါပူပန်စရာကိစ္စများကိုလုံးဝမပြောခဲ့ပေအဖေ၏အတုပတွင်လဲအမေသည်အချို့တော်မိမများလိုကိုဟိုတင်းရင်ကိုအငှားရင်ကျမဘယ်လိုနေခဲ့ရမလဲဟုမအော်မဟစ်ခဲ့သည်ကိုမိငယ်သတိထားမိသည်အဖေမျက်နာကိုနောက်ဆုံးအနေနဲ့စိုက်ကြည့်ကမျက်ရည်တွေ့တွေ့ကြားနေတော်လဲအံကိုတင်းတင်းကြိတ်ထားသည်တင်းတင်းထန်ထန်ငိုကြွေးနေသောမိငယ်ကိုဖတ်ပွေထားရင်အမေရှိပါတယ်တမီးရဲ့ဟုကြေကွဲစွာပြောနေခဲ့သည်ကိုမိငယ်ဘယ်တော့အခါမှမေ့နိုင်တော့မည်မဟုတ်ချေထိုနေ့ကမိပြက်သည်ဖျောင်းနိုင်မိမိမ့်မိန်လေးအောက်ဝဲရိန်ထိုးလှုပ်ရှားနေသောအရေးများကိုကြည့်ရင်မိငယ်တို့အားလုံးအဖေကိုသတိရနိုင်မိကြသည်အဖေဆုံးခဲ့သည်မှာဆယ်ရက်ခန့်သာရှိသေးသည်မို့အဖေ၏အငွေ့အသက်သည်အိမ်ထဲတွင်နှွေးထွေးနေဆဲဖြစ်သည်အိမ်ကပြင်ဖနက်ကျုပ်အောက်တွင်ပဇင်းရင်ခွဲလေးများကဆူဆူရှာရှာအော်မြင်နေကြသည်တုံးလင်းအိမ်ကျော်မှဥပိုထွေးကမူရေချိန်ကိုက်နေပြီမို့စိတ်ညစ်လို့အရက်ကိုတောက်တယ်အရက်တောက်တော့အေးစိတ်ပုံညစ်တယ်ဟုရှာလေးအာလေးနဲ့တချင်းစုံနေပြီဖြစ်သည်ထိုခါမျိုးတွင်အဖေကအကိုတို့အားအရက်သေးစားမတောက်စားရန်ပုံတို့ပတ်စလေးများပြောကဆုံးမတတ်သည်ကိုအားလုံးသတိရနေကြစဉ်အမေတော့သားတို့တမီးတို့စီကအကူညစ်တောင်းရအောင်မယ်ဟုခတ်တူတူပြောသည်အမေလက်ထဲမှာငွေတထောင်ခွင်းလောက်ကျန်တယ်။အဲ့ဒါအမေအိမ်ဆိုင်လေးထွက်ချင်တယ်ကွယ်။စံစီစာငရုတ်ကြက်တော်နနွင်းကအစာပေါ့။
အင်းရှိဖက်နှက်ချွတ်မှာပဲအဖေလေးထက်ချလိုက်ရင်ရောင်းလို့ဖြစ်မှာပါပထမတော့တန်းနိုင်သမျှပဲတင်တာပေါ့နောက်တော့လဲချဲ့တာပေါ့ကွယ်အမေကဇေယောင်းမလို့လားအကိုကြီးကမေးတော့အမေကပြောရင်ကောင်းနေပြသည်ဇေယောင်းလိုက်အဝတ်လျှောက်လိုက်ထမင်းချက်လိုက်ဟင်းချက်လိုက်နဲ့နေခင်းနိုင်ကြရင်အမေခင်ဗျာနည်းနည်းမှနားရတော့မြင်မထင် နေခင်းကြရင်အမေတယောက်တည်းဒါကြောင့်မလို့တားတော့အကူညီလိုတာပေါ့တနေ့လုံးကြောင်းကနေနေ့တစ်ဝက်ကြောင်းပြောင်းတက်လိုက်ရင်အမေလက်ချက်ပေါ်ပြုတ်ဖို့အချိန်ရတာပေါ့တယောက်ယောက်အကူခေါ်ရင်ရောအမေတငယ်ချင်းများနဲ့မခွဲလို့တော့ကိုလက်ကစင်ချေတတ်တယ်ကြီးတဲ့ယောက်ကမှကြောင်းတင်မပြောင်းလို့လူသိမ်းများနဲ့လည်းမပေါင်းလို့တော့ကြောင်းဖြစ်တယ် တရအကူညီခေါ်ရင်အဲ့ဒီတယောက်အတွက်စားစေကတိုးလာမှာပေါ့သားရဲ့နောက်ပြီးစိုင်းထိုင်ခိုင်းဖို့ဆိုတာငွေရေးကြေးရဲ့လက်စိတ်ချရအောင်မှဖြစ်မှာအမေတို့တယောက်ချင်းအတွက်အဆင်မပြေတာလေးတွေနင်းနာတာလေးတွေတော့ရှိမှာပဲအဲ့ဒါကိုတော့တီးခံရမယ်လေအရင်တော့ကအမေတို့အားလုံးဟာအဖေရဲ့ရိတ်အောင်မှာအေးအေးချမ်းချမ်းနဲ့နေခဲ့ကြရတာမဟုတ်လားအခုကြတော့အခြေအနေပြောင်းသွားပြီအမေလည်းတန်းနိုင်သမျှတော့ကြိုးစားမှာပါ
Amega nyenta swa pyo ro ko lak ka amela ma ko phat ka apye shi tu lo ye di. Ta ku ma ba ame ya. Ji ni apye ko ku pya me. Ku lon lo ame daw an o se ya me. Pi di hlain de bo au ma ame kha mya ma lu da ma lon da nit myon ni se ya me. Le ji le je pyo lon daw ko lak chang mi nge ro a lon ye cha ya di. A phe song phi di naw ba phat ma u song a chain ye cha ya chin phit le di.ตาเล่แท็กซี่มายามล่ะซึนซาနေတာအမေရဲ့အဖေယုံကဦးလေးဦးလာမောင်ကတားမောင်းမယ်ဆိုရင်စပေါ်မယူပါဘူးတဲ့ကိုကြီးကပြောသည်အချိန်ပြည့်တော့မမောင်းပါနဲ့အောင်သားရဲ့ကြောင်းပြည့်တော့မှာပဲဟာညနေပိုင်းလောက်ပဲအချိန်ပိုင်းနဲ့မောင်းပါလားဒါဆိုရင်ညနေပိုင်းတွေရဲ့စနေတနင်္ဂနွေရဲ့မောင်းမယ်စံဖိုးနဲ့စီဖိုးတော့ရအောင်ရှာမယ်ကံကောင်းရင်ကိုငယ်မင်းအတွက်ကျွရှင်ဖိုးပါရမှာပေါ့ကိုကြီးကတက်ကြွစွာပြောတော့လေကိုငယ်ကကောင်းခါသည်ဟင့်အင်းတားကျူရှင်မတက်တော့ဘူးအိမ်မှာပဲကြက်တော့မယ်တမီးလည်းမတက်ဘူးမမေကျူရှင်တက်တဲ့သူတွေစီမှာမေးပြီးအိမ်မှာကြက်လည်းအတူတူပဲဟုတ်တယ်မင်းတို့နားမလဲတာတွေငါပြပေးမယ်ဟောဒီကပညာရှိကဝိတုခမေကြီးကအကောင်အစင်အစုံအလင်းတွင်တင်ပြတာဆုံးမအဆဆအရာရာတော်ဆန်းကိုလည်းတော်ဆန်းကိုကြီးကကိုလက်ဤကောင်းကိုထူသည်ကိုလက်ကရေမောရင်ကိုငယ်ဤပခုံးကိုတွန်းသည်ကိုငယ်ကဟောဒီမှာအမေဟုအတန်ကျဲကြီးနှင့်အော်ရင်အမေကိုလှမ်းဖက်သည်မိငယ်တို့တွင်ဒုတိယအကြိမ်ရေမောကြာရပြန်လေသည်အဖေဆုံးပြီးခြားလာလောက်နေတော့မိငယ်တို့တွင်ငိုကြာရပြန်သည်ကိုကြီးခမားတက္ကစီဆွဲရင်ကားတိုက်ခံရကညာဘက်ခြေတော့အယိုးကျိုးလာသောကြောင့်ဖြစ်လေသည်တဖက်ကား၏အမားလုံးလုံးမို့သူတို့ကကားကိုအကောင်းပကတိဖြစ်အောင်ပြင်ပေးကလူကိုလည်းစေကုသပေး၍သာတော်တော်သည်တို့သောအမှုကျေအေးပြီးနောက်ပိုင်းတွင်တော့တိတ်ပြီးအရေးတယူမရှိလာတော့ပေလူမသေးတာပဲတော်လာပြီကွယ်လူထက်အဖိုးတန်တာမရှိဘူးအမေကတဖွားဖွားပြောကသူ့သားကြီးအတွက်အင်္ဂလိပ်နီတရုတ်နီရောမြန်မာနီရောကောင်းဆိုသမျှအကုန်လုပ်ပေးခဲ့သည်ကိုကြီးခမားလည်းသုံးလခန့်အလုတ်အကင်ပြက်ကစာမင်းပွဲကိုပင်ကျိုင်းထောင်နှင့်သွားဖြေခဲ့ရသည်ထိုကာလအတော်အတွင်တွင်အမေလည်းပင်မ MC ကျိုးလေးလည်းပြုတ်ထွက်သွားခဲ့လေသည်ရွှေကျိုးလေးရောင်းလိုက်ရ၍အမေကအပြုံးမပြတ်တော့လဲကိုကြီးကတော့တိတိတတ်တာပင်မျက်နှာပြက်ခဲ့ရရှာသည်ကျွန်တော်ကြောင့်မတိုးတဲ့အပြင်အမေမှရှိတာလေးတောင်ရော့သွားရတယ်ဗျာဟုတ်တနေ့လင်သုံးလေးခါပြောနေတတ်သည်ရော့လဲဘာဖြစ်လဲကုံသေးတာမှမဟုတ်ပဲသားရဲ့အမေမှရှိပါသေးတယ်လူထက်အဖိုးတန်တာဘာမှမရှိဘူးအမေအတွက်တော့အမေသားသမီးလေးယောက်ဟာအဖိုးတန်ဆုံးယတနာတွေပါအမေကလည်းထို့သို့ပင်ပြောတတ်သည်တနေ့တော့အမှန်တင်ကုန်အန်ဆွဲတဲ့ကဘူးနီလေးတစ်ခုကိုထုတ်ပြသည်ထို့အထဲတွင်အမေဤပလဲနကန့်နီလာလက်စွပ်နှစ်ကွင်းနှင့်ဝင်းပြီးဤနေသောရွှေဆွဲကြိုးတစ်ကုန်းရှိသည်အမေအရင်ကဝတ်တီကိုမမြင်ဘူး၍မင်းငယ်တို့အံ့ဩနေသည်တွေ့လားအဲ့ဒါသုံးပတ်သားရှိတယ်
တဘက်ကတကြက်တားထက်6ပြားသာရော့ပေမဲ့ရောင်းရင်တကြက်တားစီရတယ်။အမေတို့အတွက်အသုံးမလို့သေးလို့တင်ထားတာ။အခုရွှေစည်ဘယ်လောက်လဲအမေ။2000လောက်ထင်ပါရဲ့။ဒီလိုဆိုရင်ဒီကျိုးက3ကြက်သားဆိုတော့6000။အဟေးအမေမှာငွေ6000တောင်ရှိတယ်ဟဲ့။ကိုကြီးကကလေးငယ်လိုအော်ပြီးဆွဲကြိုးလေးကိုမြောက်ကင်ကရဲမောလေသည်။သူမလုံးနိုင်မကင်နိုင်သေးတော့လေအမေမှရွှေရှိသေးသည်ဆိုတော့အတော်လေးအသက်ရှင်လန်းသွားသည်မှတိတာလာသည်ရွှေရှိရင်ငွေရှိတာပဲသားရဲ့ဘာဘူးစရာလို့လဲအခုဆိုရင်ကုံစုံဆိုင်လေးကလည်းရောင်းကောင်းလာပြီကိုလည်းရဲ့တငယ်ချင်းတယောက်ကသူ့ဦးလေးစီကပသိမ်မီးတွေးမှပေးမယ်တဲ့ကုံစုံဆိုင်နဲ့တွဲပြီးမီးတွေးပါတင်မယ်လေအရင်နဲ့လဲလို့တာကိုတော့ဒီနီလာလက်စွပ်နှစ်ခွင်ရောင်းလိုက်မှာပေါ့ကားကားထွက်မမောင်းပဲမနဲ့တိုင်ဆိုင်ဆောင်ပြီးတော့လဲအမေမဟန်ကိုကြားလို့အစိုးဆိုပေမဲ့လဲအကောင်းလေးတွေလည်းရှိပါတယ်တာရဲ့အမေကကိုကြီးပခုံးကိုဖြစ်ကင်ကလေးအေးလေးနှစ်ပြောသည်မိတွေးပါတိုးလာတော့အမေပို့ပင်ပန်းမှာပေါ့ပင်ပန်းမှာစေတာရဲ့အမေကပင်ပန်းရတာကိုပြောနေတာပါပင်ပန်းမှာလဲပတ်ဆိုင်ရမှာပေါ့မဟုတ်ဘူးလားအမေသားတွေတမီးတွေကလည်းကူနေကြတာပဲဟာအခုဆိုရင်အမေတို့တွေအတော်လေးရောင်းတက်ဝဲတက်ဖြစ်လာပြီအတွေ့အကြုံလေးတွေလည်းရလာပြီဆိုတော့အဖေ့အစင်နှဲလာတယ်အမျက်အစွန်းလေးလည်းများလာတယ်အမေနေမကောင်းဖြစ်မှသာစိုးရင်ရတာပါအမေသိပ်ပင်မနဲ့အစားကြတော့လဲကျွန်တော်တို့ကိုညာပြီးအမြဲလျှော့စားနေတာအိုးကောင်းမှကောင်းဒူးနာတာကလွဲလို့ဘာမှမဖြစ်ဘူးဒူးနာတာကလည်းငါသမီးလေးဆဲလင်းပေးနေတာပဲဟာအမေကမီးငယ်ဤကောင်းမှစပင်လေးများကိုချစ်စနိုးလှန့်ဖွားသည်အမေလက်ဖွားများကနူးညံ့ဤထွေခြင်းမရှိလာခြင်းမီးငယ်ကအမေလက်များကိုဖမ်းကင်ကပါနှင့်အထားလိုက်သည်ပူနွေးတာမာသောလက်ဖွားကြမ်းကြမ်းများကမီးငယ်၏ပါပြင်းနှုတ်ပေါ်တွင်ကြမ်းပြီးရှတတဖြစ်နေသည်မီးငယ်ကအမေ၏လက်နှစ်ဖက်ကိုပူးကင်ကချစ်မြတ်နိုးစွာနမ်းသည်ဟဲ့ယူမလေးအမေလက်ကအခုပဲကြက်သွန်တွေနှွာလာတာမနံဘူးလားအမေကသူ့လက်ကိုယုံသည်မိငယ်ကလှုပ်မပေးပဲထက်ခါထက်ခါနမ်းရင်တခိခိရဲနေသည်အမေလက်မှကြက်သွန်နှံကိုလည်းချစ်သည်နံနှင်းနှံကိုလည်းချစ်သည်အမေကိုမှချွေးနှံကိုလည်းချစ်သည်အမေကောင်မှအုံးစီနှံကိုလည်းချစ်သည်အားလုံးကိုမိငယ်ချစ်သည်ဟဲ့ကောင်မလေးတကောင်အမေစီကဘတ်ကြိုးကြီးလိုချင်လို့ညနေချိုးသွေးနေတယ်ဟဲ့ကိုကြီးနဲ့ကိုလက်တို့ကဝိုင်းစားကြသည်ဘာပြန်ပြောရမည်မသိပဲကိုကြီးနော်ကိုလက်နော်နှင့်အော်နေသောမီးငယ်ကိုအမေကတိုင်း၍ဖတ်လိုက်သည်ငါသမီးလေးကိုမစားကြပါနဲ့ဟဲဟုပြောရင်နှစ်ဖူးဆန်ဆာလေးများကိုငုံ၍နန်းဆိုင်သည်အမေရင်ကွင်းထဲတွင်ခြေနက်နေသောမီးငယ်ကအကိုသုံးဦးအားပြုံးထစ်ထစ်နှင်လှမ်းကြည့်တော့ကဘတ်ကြိုဘတ်ကြိုဟုဝိုင်းအော်ပြီးဝါခနဲ့ရေလိုက်ကြလေသည်အဖေဆုံးပြီးတနှစ်ခွဲခန့်ရှိတော့မီးငယ်တို့မိသားစုလူလိန်ခံရပြန်သည်အဲ့ဒါကတော့ကိုလက်တယောက်တင်းမောသားယူယူသောကြောင့်ဖြစ်လေသည်တိုင်းတိုင်းဝန်းဝန်းညာညာလှိုင်လှိုင်ပြောတတ်သူတစုကကုမ္ပဏီဖွဲ့ကလူငယ်တွေကိုတင်းမောတင်ပေးမည်ဟုအတီးပေါက်နှင့်လိန်ချင်းဖြစ်သည်ကံကောင်းထောက်မှတစ်ဖြစ်ငွေ9000သာကျွန်သွားခြင်းဖြစ်သည်ထို့တော်လည်းတမိသားစုလုံးချွတ်ချွတ်ချန်ချန်စားကချစ်ချစ်ကုတ်ကုတ်နှင့်စုထားသောငွေလေးမို့အားလုံးကနှမျောမဆုံးနိုင်အောင်ဖြစ်ခဲ့ရသည်တော်သေးတာပေါ့အမေရဲ့သူများတိုင်းပြည်သွားပြီးမှဒုက္ခရောက်နေရမှာလို့ဆိုင်ဒီမှာကလေးကတိလက်ရတာအရန်ကံကောင်းတာပေါ့ကိုကြီးကပြောသည်ဟုတ်ပါရဲ့ကွယ်ဖျားကယ်ပြီလို့စောစောတာမသိရင်ငါသားလေးဒုက္ခအမေကတွေးရင်ကြောက်ရင်ကိုလက်ရဲ့လက်မောင်းကိုကြစ်ကြစ်ပါအောင်ဆုပ်ထားသည်တော်ပါပြီကွယ်ဘဲသူတွေပဲလို့ချမ်းသာချမ်းသာငါသားတွေအားမကြကြပါနဲ့အမေတို့မိသားစုဒီမှာပဲဥမကွဲတက်မပြက်လုတ်ကင်စားတော့ကြရအောင်နော်အမေကတုံရီစွာပြောသည်နေ့လက်ခင်းအိမ်မက်မှလက်နိုးလာတော့ကိုလက်ကတော့ငိုင်နေသည်ပြန်မရတော့သောငွေကိုလည်းတွေးပြီးနှမျောနေဟန်ရှိသည်နောက်3ရက်ဆိုရင်မီးသွေးဖိုးတွေပေးရတော့မယ်အမေအတန်ကြာတော့ကိုငယ်ကပြောသည်နောက်ပြီးပတိဘောဆမ်းမွေးဆန်တွေလည်းတင်းမောဘောကလူတွေနဲ့အဆက်ရပြီကျွန်တော်ဆမ်းပြည့်တင်ကြည့်ချင်တယ်က
ကိုငယ်ကကိုကြီးနှင့်ကိုလက်ထက်အယောင်းဝယ်တွင်ပိုပြီးနှံဆန်သည်ဝါသနာပါသည်မိတ်ဆွေလည်းများသည်အပြောလဲချို့သည်မင်းငယ်သည်ကိုငယ်အားငေးကြည့်ရင်ဒါဆိုရင်အရင်လိုအောင်မှာပဲဟုတွေးရင်အမေဘတ်ကျိုးကိုတတိယသည်အရင်ကတော့တိတ်မလိုပါဘူးအမေရဲ့ပစ္စည်းရောင်းပြမငွေပေးရမှာလောလောဆယ်မီးသွေးဖို့တော့ကိုကြီးမိတ်ဆွေတွေစီကခဏလောက်လှည့်ပေးပါလားကိုငယ်ကသူ့ဟာသူပင်အဖြေရသွားသည်မိငယ်သည်ဒါဆိုရင်အမေဘတ်ကျိုးမရောက်ရသေးဘူးပေါ့ဟုတွေးရင်မတိမတာတပြင်းချသည်ဘာပဲပြောပြောအမေရင်ရွှေသုံးပတ်သားရှိနေခြင်းအတွေ့သူတို့အလုံးအားတက်ကြရသည်အခုဆိုရင်ရွှေစည်းတက်လာပြီ3000စီလို့ပြောတန်ကြတယ်3000ဆိုတော့အမေစီမှာ9000ရှိတာပေါ့အရေးကြောင့်ရဲ့ဆိုရင်ငွေ9000ရှိတယ်ဆိုတော့မစိုးလာပါဘူးမင်းငယ်ကအမေအတွက်တောင်းလန်းကြီးတွေးရင်းစဉ်းစားသည်အကိုရီကလည်းတခုခုဆိုရင်အမေဘတ်ကျိုးရှိတာပဲကွာဟုပြောလို့ရှိသည်ကိုသတိရသည်အမေဘတ်ကျိုးသည်သူတို့အလုံးအတွက်အားစေးဖြစ်နေသည်ကိုတွေးမိပြီးမင်းငယ်တူထဲပြုံးနေမိသည်အမေရေမိုးချိုးပြီးတော့အမေတကိုယ်လုံးကိုတောင်းလန်းကြီးဝော်ဝါတွေပြင့်နှင့်နေအောင်လိမ့်ပေးရင်အမွေဆွဲကြိုးကြီးကိုဘာလို့တိမ်ထားတာလဲဆွဲထားပါလားအမေရဲ့ဟုပြောမိသည်အမေကပြုံးရရင်ဆွဲချင်ပါဘူးအေးအရေးကြောင်းရှိရင်တုံးရအောင်သာတိမ့်ထားတာပါဟုပြောသည်မင်းငယ်ကတမီးကြီးလာမှအဲ့ဒီထက်ကြီးတဲ့ရွှေဆွဲကြိုးကြီးလုပ်ပြီးအမေကိုဆွဲခိုင်းမယ်ဟုပြောတော့အမေကတဘောကျပြီးရေရွတ်မဆုံးအောင်ရှိသည်ကိုကြီးတို့ကဒီကောင်မလေးအမေကိုဘာကတ်ညာနေတာလဲဘတ်ကျိုးနော်ဘတ်ကျိုးဟုပြောကရေမောကျပြန်လေသည်ရှင်းနေဟူသောအချိန်သည်အလွန်လှင်မြန်စွာကုန်လွန်သွားခဲ့လေသည်အခုတော့သားသမီးအလုံးအတွက်အမေရင်အေးခဲ့ရပြီဖြစ်သည်ကိုကြီးကမှော်ပြီးဘိုတင်တန်းကြောင်းတက်ပြီးစစ်ပိုကြီးဖြစ်သွားသည်မိသားစုတစုလုံးကိုအငှားကမောင်းရင်လှုပ်ကြွေးခဲ့ဖို့သူကိုကြီးသည်ဇနီးမယားနှစ်သာမကသမီးသားနှစ်ပါဘဝမှာအခြေကျနေပြီဖြစ်သည်ကိုလက်ကတော့ GDI ကြောင်းတက်ကအင်ဂျင်နီယာဖြစ်သွားသည်ဆောင်လို့ရေးကုမ္ပဏီတစ်ခုတွင်လက္ခဏာကောင်းကောင်းနှင့်အလုပ်ရသည်ကိုငယ်ကတော့အဝေးတင်တက္ကသိုလ်မှဘွဲ့ကိုပင်ရယူခဲ့သည်အမေးဆိုင်ကိုဦးစီးရင်တဖြည်းဖြည်းချဲ့လာလိုက်သည်မှာအိမ်ကိုနှစ်ထပ်တင်ပြီးအောက်ထပ်တစ်ထပ်လုံးဈေးဆိုင်ဖြစ်သွားသည့်အခြေဖြစ်သည်အခုတော့ဆိုင်ကိုတပည့်လက်သားအစုံအလင်နှင့်ဦးစီးလုပ်ကိုင်နေသည်အမေလည်းအရင်တုန်းကလိုမပင်ပန်းရတော့ပေမင်းငယ်ကလည်းကိုငယ်လိုပင်အဝေးတင်တက်ရင်ဂျပန်စကားတင်သည်အရေးအဖက်နှင့်အပြောပါကြွန့်ကြွန့်ကျင်ကျင်ရှိလာသဖြင့်ဂျပန်ကုမ္ပဏီတစ်ခုတွင်အလုပ်ရသည်ကံကောင်းချင်သောလခကိုဒေါ်လာနှင့်ရသဖြင့်အကိုရီထက်ပင်ဟန်ကြချင်နေသေးသည်မိငယ်တော်မောင်နှမလေးယောက်အမေအတွက်တယောက်တစ်ချက်သားစီစုပြီးရွှေလေးချက်သားကြိုးကြီးဝယ်ပေးရအောင်လေအမေကသူ့ရှိတဲ့ဆွဲကြိုးကိုအရေးကြောင်းကြရင်ရောင်းရအောင်တသက်လုံးတင်ထားရရှာတာအဝေးမှကိုကြီးရောက်လာစဉ်မင်းငယ်ကဆော့အော်ပြီးရွှေဆွဲကြိုးတကုံးဝယ်ဖြစ်သည်လေးချက်သားပင်မကငါးချက်သားကြိုးကြီးဖြစ်သည်ညနေကျတော့ကိုလက်ကလည်းဆော့ဆော့ပြန်လာသဖြင့်အိမ်မှလူဆုံသည်သားသမီးတွေဆုံတော့အမေလည်းထမင်းမြိန်ကပြုံးပျော်နေသည်မင်းညကအမေလေးသားတို့အဖေကိုအိမ်မက်မက်တယ်အမေတို့ကအခုလိုပဲစားတောက်ပြီးရေမောနေကြတာအဖေကလည်းအမေဘေးမှာထိုင်လို့ပြုံးနေလိုက်တာကွယ်ကြီးနေတာပဲအမေကသတိရလွမ်းမောစွာပြောသည်ကျွန်တော်တို့အလုံးအခုလိုလူတစ်လုံးသူတစ်လုံးဖြစ်နေတာကိုသိရင်အဖေလည်းအယံဝမ်းသာမှာပေါ့အမေရဟုတ်တယ်အဖေအယံဝမ်းသာမှာအမေကလည်းအဖေကိုဂရိပေးခဲ့တယ်လေဘာကိုမှနောက်ဆက်မတင်ပါနဲ့အားလုံးအတွက်ကျမရှိတယ်လို့လေအဲ့ဒီစကားကိုကျွန်တော်အမြဲကြားရောက်နေတယ်နောက်ပြီးအမေကိုလည်းအမြဲကျေးဇူးတင်တယ်ကိုကြီးကအမေလက်ဖွာကြမ်းကြမ်းများကိုတရွတရဆုပ်ကန်ရင်းပြောတော့အမေကခက်ဖြော့ဖြော့ပြုံးသည်အမေကအမေတယောက်ရဲ့အလုပ်ကိုပဲလုပ်ခဲ့တာပါဘာမှမထူးဆန်းပါဘူးသားရဲ့အဲ့ဒီအမေတယောက်ရဲ့အလုပ်ဆိုတာဘယ်လောက်အနစ်နာခံရအပင်ပန်းခံရတယ်ဆိုတာကျွန်တော်တို့သိတယ်လေအဖေဆုံးပြီးတဲ့နောက်ပိုင်းမှာအမေအရန်ပင်ပန်းခဲ့ရတာပဲအမေပင်ပန်းသလိုသားတို့သမီးတို့လည်းပင်ပန်းခဲ့ရတာပဲလေသားတွေသမီးတွေလိမ္မာလို့သာဒီလိုဖြစ်လာတာပါအ
အမေကတော့လိမ်မာတဲ့သားသမီးတွေရဲ့အမေဖြစ်ရတာအကျေနပ်ဆုံးပါကွယ်အမေကရိုးသားစွာပြောသည်အသက်60ခန့်ရှိပြီမို့အမေမျက်နာတွင်ဇရာ၏အရိပ်အယောင်များလွှမ်းနေတော်လဲအမေအပြုံးကနှုတ်ပြိုလှပနေသည်ဟုမင်းငယ်ထင်သည်ဒီမှာအမေမင်းငယ်ကအမေရှိကကျန်းပြင်ပေါ်တွင်ကိုကြီးနှင့်အတူထိုင်လိုက်သည်ဒီမှာအမေအတွက်သမီးတို့ရဲ့လက်ဆောင်အမေလက်ထဲသို့ဂရီပါဘူးနီလေးကိုထည့်လိုက်တော့အမေကအံ့ဩနေသည်ဘာလို့ရမြင်မသိသလိုဘူးနီလေးကိုခန့်ငယ်ငယ်ကြည့်သည်ဖွင့်ကြည့်ပါဦးအမေရဲ့ကိုလက်တော့ကဘေးရင်ဝိုင်းအောင်လာပြီးစိတ်ဆောစွာပြောကြတော့မှာအမေလဲဘူးလေးကိုအတန်ငယ်တုံရီသောလက်ချောင်းလေးများနဲ့အသာဖွင့်လိုက်သည်ဝင်းပြီးဤနေသောရွှေဆွဲကျိုးကိုတွေ့တော့မင်းသက်မိသလိုခိတ္တမျှကြည့်နေပြီဒါပဲသူဖို့လဲဟုခတ်တိုးတိုးမိသည်အမေအတွက်လေအမေဖို့ပေါ့အမေဆွဲဖို့အမေဖို့ပေါ့အမေရဲ့သူတို့လေးဦးကတရားတပေါက်နှင့်အလူအရပြောကြသည်အမေသည်တဖြည်းဖြည်းပြုံးလာပြီးဆွဲကြိုးလေးကိုထုတ်ယူကာမအကြည့်လိုက်သည်လှလိုက်တာဟုတတူလေးပြောသည်အမေ၏မျက်နာတွင်ဝမ်းသာခြင်းကြည်နူးခြင်းဂုံယူပီတိဖြစ်ခြင်းတို့အကုံဟက်ကဝင်းလက်နေသည်အမေဝမ်းသာနေပုံကိုကြည့်ပြီးမင်းငယ်တို့အားလုံးပျော်လာသည်မင်းငယ်ကအမေကိုမှီရင်နဲ့အမေအမေသိမ်းထားတဲ့ဘတ်ကြိုးကြီးကိုရွှေတကုံဖျားကိုလှူလိုက်တော့နော်ဟုပြောရန်စဉ်းစားနေစဲတွင်ကိုလက်ကအရင်ဦးအောင်ပြောသွားသည်အမေဘတ်ကြိုးကြီးကိုဖျားလှူလိုက်တော့လေဒီကြိုးကိုအမြဲဆွဲထားတော့နော်ကိုလက်ဤစကားကိုကြားတော့အမေကပို့ပြီးပြုံးလာသည်အမလေးရွှေတကုံစည်တီတော်ကြီးမှာတန်တန်ရာရာလှူချင်နေတော့သားတို့သမီးတို့ကိုတိတ်ကျေးဇူးတင်တာပဲလှူလိုက်တော့လေအမေရဲ့အမေသိမ်းထားတဲ့ဘတ်ကြိုးကြီးကိုလှူလိုက်တော့လေမင်းငယ်ကရှာခလုတ်တိုက်အောင်အလောတကြီးပြောတော့အမေကပြုံးပြောကြည်နူးစွာရေမောသည်လှူရမယ်တမီးရဲ့ဘတ်ကြိုးကိုမဟုတ်ဘူးဒီကြိုးကိုလှူမှာတမီးတို့သားတို့တဘောတူတယ်မဟုတ်လားအမေကသူ့လက်ထဲမှာဆွဲကြိုးကိုလက်ထဲတွင်တယုတ်တရကင်ကဆက်ကြည့်နေရင်မင်းငယ်တို့အားပြုံးဆဆနှင့်ကြည်သည်ထို့နောက်ဘေးလူတွေကြားသွားမှာစိုးဟန်နဲ့တတိုးလေးပြောသည်အမေအမြဲတမ်းတင်ထားတဲ့ဘတ်ကျိုးဆိုတာပဇွန်အောင်ဈေးလေးက120နဲ့ဝယ်ထားတဲ့ရွှေတုကြီးကလေးတို့ရဲ့ဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစိုင်းဆရာမမဆန္ဒရေးသားထားတဲ့အမေစီကဘတ်ကျိုးဆိုတဲ့ဝတ္ထုတော်လေးတင်ဆက်လုပ်ပြီးသွားပါပြီရှင်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်